မင်္ဂလာပါပပမိတ်ဆွေတို့ရေစိတ်ချမ်းသာကိုချမ်းပါပါစေနော်ဒီပတ်မှာ inside out စိတ်ချမ်းသာကိုချမ်းပါဖို့ရည်စီစဉ်မှာ burn out ဆိုတဲ့အာရုံကုန်ခံခြင်းအကြောင်းကိုပဲမျှဝေပေးသွားမှာဖြစ်ပါတယ် burn out ဆိုတဲ့အာရုံကုန်ခံခြင်းပင်မနှွမ်းနယ်ခြင်းဆိုတာကိစ္စတစ်ခုအလုပ်တစ်ခုခံစားချက်တစ်ခုပေါ်မှာအဆက်မပြတ်တွေးနေလုံနေပြီးအဲ့ဒီထဲမှာနစ်မြုပ်နေမှုကြောင့်ဖြစ်ပေါ်လာတဲ့စိတ်ဝေဒနာတစ်ခုဖြစ်ပါရဲ့အာရုံကုန်ခံခြင်းတွေးကြုံရတဲ့အကြောင်းအရောစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဖိစီးမှုဟာနေမလွတ်မြောက်နိုင်ပဲအချိန်ကြာလာတဲ့များပင်မနှွမ်းနယ်မှုကိုပို့ပို့ပြီးတော့ခံစားနေရခြင်းပဲဖြစ်ပါရင်အာရုံကုန်ခံမှုကိုခံစားနေရပြီဆိုတော့ဘယ်လိုသိနိုင်မလဲဆိုတော့နံပါတ်1ဘာမှမဟုတ်တဲ့ကိစ္စလေးတစ်ခုအလုပ်အသေးမွှားလေးတစ်ခုကြောင့်မင်းပင်မန်းနှွမ်းနေလာတာမျိုးနံပါတ်2တီထွင်ဖန်တီးခြင်းစိတ်တွေယောနေလာပြီဘာလို့လို့ပါခံရမယ်မသိပဲရည်ရွယ်ချက်မရှိသလိုခံစားရလာခြင်းနံပါတ်3အရင်ကပြောစရာဆိုပြီးတော့စိတ်လွတ်ကိုလို့ပြောနိုင်တယ်ငိုစရာရှိရင်စိတ်လွတ်ကိုလို့ငိုနိုင်တယ်ဆိုပေမဲ့အခုချိန်မှာခံစားချက်မဲ့တယ်လို့လို့စိတ်တည်ထုံထိုင်းလာခြင်း brain fog လို့ခေါ်တဲ့အုံနောက်မှာမြူခိုတွေထနေတယ်လို့အမြဲမကြည်မလင်ဖြစ်နေခြင်းကိုယ့်မျက်လုံးထဲမှာအရာရာကိုအကောင်းမမြင်နိုင်တော့ပဲအစိုးဖက်ကိုပဲမြင်တတ်လာခြင်းနောက်တစ်ခုကတော့ခုခုကိုယုံကြည်မှုညှော့နေလာခြင်းနောက်ဆုံးတစ်ခုကတော့မကြာခဏဖြားနာနေတတ်ခြင်းပင်မနှွမ်းနေခြင်းကြောင့်အဖြစ်များတဲ့လက္ခဏာတွေကတော့အချိန်များစုမှာမောပန်းခြင်းသို့မဟုတ်ပင်မနှွမ်းနေနေတာခိုးခိုးရမဲ့ပြီးအထီးကျန်ဆန်နေတယ်လို့မျိုးတစုံတရာထဲမှာပိတ်မိနေတယ်လို့မျိုးဒါမှမဟုတ်အရာရာကိုဆုံးရှုံးရပြီးရှုံးနေသွားတယ်လို့ခံစားရတာမျိုးဖြစ်ပါတယ်။ဒီလက္ခဏာတွေကိုခံစားရပြီးဆိုရင်ထေချပါတယ်။သင်လည်းအာရုံကုန်ခံမှုကိုကြုံတွေ့နေရပြီးဒီလိုခံစားမှုတွေဟာကြာလာတဲ့နဲ့များခဏရည်ရွယ်နေပါလာပြီးနေ့စဉ်ဘဝရဲ့လုံးတွေကိုစိတ်ပါပါမလုံးနိုင်တော့ပဲတဖြည်းဖြည်းတော်ဝင်လင်းလာနိုင်ပါ रे ဆွမ်းဆောင်ရည်တွေလည်းရောကြလာပြီးတော့မကြာခဏဆိုသလိုသက်ဆိုင်ရာနေပယ်မှာပြဿနာတွေဖြစ်လာပါတော့ रे အလွန်ကျူးစိတ်ဖိစီးလာတာဒါမှမဟုတ်အလုံးအလွန်ကျူးလောက်တာစားတဲ့ကြောင်းကြောင်းသောကိစ္စတွေကနေအာရုံကုန်ခံမှုတွေဖြစ်ကိုရောက်သွားတာနဲ့ပုံမှန်အတိုင်းပြင်ဖြစ်ဖို့ကအနည်းဆုံး၁၁ပတ်လောက်ကြနိုင်ပါတယ်လူများစုကတော့ပင်မန်းနှွမ်းနယ်မှုကနေပြန်လဲကောင်းမွန်လာဖို့တစ်နှစ်ကနေနှစ်ပေါင်းများစွာထိလဲကြာတက်ပါတယ်ဒီလိုဆိုရင်ပုံမှန်တိုင်းဖြစ်အောင်ကျမတို့ပါရီများလုပ်နိုင်တာလေဒါတော့ယူရှင်ပါတယ်အများစုက stress များလာရင်ခီးထွက်ကြတာတို့ယူရှင်ကြီးကြတာတို့လုပ်ပြီးစိတ်ပင်ပန်းဖြစ်ပြီး stress တွေကိုလျှော့ချကြပါတယ်ဒီနေရာမှာတခြားနည်းလမ်းတွေလည်းမျှဝေပေးသွားခြင်း ਨੇ ပထမနည်းလမ်းကတော့ကိုယ့်ရဲ့စိတ်ဖိစီးမှုအဆင့်ကဘယ်နေရာမှာရှိနေတာလဲဆိုတာကိုခြေရခံလိုက်ပါခဏတာစိတ်ရှုပ်တာလားဒါမှမဟုတ်ရင်ယုံထွက်လို့မရတော့အောင်နှိမ့်ညွတ်နေတာလားဆိုတာကိုသိအောင်လုပ်ပါဒုတိယတစ်ခုကစိတ်ဖိစီးနေရတဲ့အကြောင်းရင်းကိုရှာဖွေပါဒီစိတ်ဖိစီးနေရလောက်ကြောင့်လားမိသားစုကြောင့်လားလူမှုရေးကြောင့်လားအခြေရေးကြောင့်လားဆိုတာအကြောင်းပြချက်ကိုဖော်ထုတ်ပါပြီးတော့ကိုဘာကြောင့်စိတ်ဖိစီးနေရတာလဲဆိုတာသိလိုက်ပြီဆိုရင် list တွေလုပ်ပြီးတော့စီရင်ပြုစုလိုက်ပါတခုချင်းစီကိုဘယ်လိုဖြေရှင်းရမလဲဆိုတာလေဖြည်းဖြည်းချင်းစဉ်းစားယူပြီးဖြေရှင်းကြည့်ပါတတ်နိုင်တယ်ဆိုရင်ကျွမ်းကျင်တဲ့ကုသိုလ်ပညာရှင်တွေမိုတီဗေးတာတွေနဲ့တိုင်ပင်ပြီးတော့
အဖြစ်ရှာပါနောက်တစ်ခုကစိတ်ပါတယ်ဆိုရင်အလူတန်းလှုပ်ကြည့်ပါစိတ်ဖိစီးမှုကိုခံစားနေရတဲ့အခါမှာဖျားသွားပြီးအလူဒါနတစ်ခုခုဥပမာရေလောင်းတာပန်းလူရာမရှိသူပေးကမ်းတာကိုပြုလုပ်ကြည့်ပါဒီလိုဆိုရင်ကိုကြောင့်လူတူတယောက်ကစင်ပြေသွားတယ်ဆိုရင်အသိစိတ်ကစိတ်ကိုသိပ်ပြီးတော့အေးချမ်းစီပါတယ်ပြီးတော့ကိုကြောင့်လူတူတယောက်ပြုံးပျော်သွားတာကကိုကိုလည်းအပြုံးတွေကူဆက်စီပါတယ်စိတ်ဖိစီးမှုကိုလည်းလျှော့ချဖို့အထောက်အကူပြုပါတယ်နောက်တစ်ချက်အနေနဲ့လှုပ်သွင်းလှုပ်ထိုက်တာကတော့လေ့ကျင့်ခန်းပါဟုတ်ပါတယ်လေ့ကျင့်ခန်းလုပ်တာကြောင့်ချွေးထွက်ပြီးတော့ခန္ဓာကိုယ်ပေါက်ပါသွားတာနဲ့ဟော်မုန်းတွေညှတ်တာပြီးပါတယ်ပြီးတော့စိတ်ဖိစီးမှုကိုလည်းဖြေလျှော့စေတဲ့နည်းတစ်ခုဖြစ်ပါတယ်ဒီနေရာမှာသိပေးချင်တာကတော့လေ့ကျင့်ခန်းကိုအလွန်ကျူးမလုံးမိဖို့ပါပဲအလွန်ကျူးလောက်တာကကျန်းမာရေးကိုပြန်ပြီးတော့ထိခိုက်စေနိုင်ပါတယ်ဝင်လီထွက်လီမတ်တာကအကောင်းဆုံးသောစိတ်ဖိစီးမှုပျောက်တဲ့နည်းလမ်းတစ်ခုတွေမှာလည်းပါပါတယ်နှာခေါင်းကနေသက်ရှူပြီးတော့ပါးစပ်ကနေမုတ်တာကိုဒီဗီဒီယိုလေးရက်ပြီးတော့၃ချိန်လောက်လုံလိုက်ပါစိတ်ထဲမှာပေါ့ပွားသွားတာကိုခံစားရလိမ့်ပါမယ်နောက်ဆုံးတစ်ခုကတော့ကိုယ့်ကိုယ်မန်ထဲမှာပြန်ကြည့်ပြီးအားပေးစကားတွေပြောကြည့်ပါကိုယ်စိတ်ချမ်းသာမယ့်အရာကိုတွေးပါဒီလမ်းကကိုယ့်ကိုယ်ကိုပိုချစ်လာနိုင်ပြီးကိုယ့်အကြောင်းကိုပိုပြီးသိလာနိုင်ပါတယ်ဒီနီလန်းတွေကိုတုံးပြူပြီးတော့စိတ်ဖိစီးမှုတွေလျှော့ချသွားနိုင်မယ်လို့မျှော်လင့်ပါတယ်။အာရုံကုန်ခန်းမှုကိုခံစားနေရခြင်းအဓိကအကြောင်းအရာကစိတ်ဖိစီးနေတာများတာဖြစ်ပြီးအမြဲစိတ်ညစ်မခံပါနဲ့။တစ်ခုခုဆိုလိုအပ်တာတွေပို့ပြီးတော့လှုပ်ဆောင်တာတွေရှေ့ရင်ကိုကြိုးပြီးတော့တွေးတာတွေပူပန်နေတာတွေလှုပ်တာတဲ့လက်ရှိချိန်မှာနေပေးပါကိုပြောရှင်ရာတွေလောက်ခိုင်ပြီးဘယ်ရာဟုံးမှအလွန်ကျူးမဖြစ်အောင်ထိညင်ကိုယ့်ရဲ့အာရုံတွေကိုတတိရှိရှိတုံပြူပါဒီဗီဒီယိုလေးနားထောင်ပြီးတော့စိတ်ပင်ပန်းနန်းနဲ့အာရုံကုန်ခန်းခြင်းအကြောင်းကိုသိရှိနားလည်ပြီးတော့မိမိကိုယ်ကိုခရူးဆိုင်တဲ့လူဖြစ်လာမယ်လို့မျှော်လင့်ပါတယ်စိတ်ချမ်းသာကိုယ်ချမ်းမာဖို့ရည်ဘဝရဲ့မောတွေကိုဖိဖျောက်ဖို့ဒီဗီဒီယိုလေးကြည့်ပြီးစိတ်ကွန်အားတွေယူသွားပါနော်